ရာဥတိုင်းဆိုးရွားဖွဲ့ကနေမေလ13ရက်နေ့ဒီတရုတ်ထိုင်းနဲ့မလေးမှာရောက်နေတဲ့ဆွေပြောင်းလုပ်သား686ဦးကိုနေရက်ကိုပြန်လည်ခေါ်ဆောင်နိုင်ခဲ့ပြီလို့တိုင်းဒေသဝန်ကြီးဦးဝင်းထေးကပြောပါတယ်။ COVID-19 ကာလအတွင်းမှာဆွေပြောင်းလုပ်သမားတွေကိုအေဘီလာ၁ရက်နေ့ကစတင်ပြီးပြန်လည်လက်ခံခဲ့တာပါ။ကားနဲ့ကားစီစဉ်ပြီးပါ။အစီအစဉ်ဆိုရင်ကားကိုလည်းဟိုဘာပေါ့နော်။ဒီကျမကြီးကညတဲ့တိုင်းထိုင်းလို့ပြေးစားရတာ။ဒီမှာရောက်စေသောဆိုလို့ရှိရင်ကျွန်တော်တို့ဒီကျမကြီးကီးကား။အဲ့ဒါနဲ့ပြန်လာပြီးပြပါမယ်ကျွန်တော်တို့ဒီဂိတ်ရောက်တဲ့အခါဟိုတဲမျိုးနေရာကဘယ်လိုပေါ့နော်စင်းရောက်စင်းရောက်ပြီးချင်းကလည်းအဲ့မျိုးနေရာကိုကြောင်းကြိုက်တယ်ဒါလည်းသူတို့လည်းတန်းဒီကူပြီးရပြီးလို့ရင်သူတို့ကကျမကြီးရဲ့စီမံချက်နဲ့ညီကလေးညာစက်ကြီးရဲ့အခိုင်အဲစီထိုင်းနိုင်ငံကပြန်လာသူ462ဦးတရုတ်နိုင်ငံကပြန်လာသူ206ဦးနဲ့မလေးရှားနိုင်ငံကပြန်လာသူ18ဦးရှိပါတယ်ပြန်လာသူတွေအားလုံးကိုတိုင်းဆိုးရွားကတွားရောက်ခေါ်ဆောင်ခဲ့ပြီးတက်ဆိုင်ရာမြို့နယ်လိုက်စောင့်ကြည့်ရေးစခန်းနေရာတွေမှာ21ရက်စောင့်ကြည့်တာတွေပြုလုပ်နေတယ်လို့လည်းဆိုပါတယ်ပြန်လာသူတွေရဲ့စားဝတ်နေရေးအတွက်ကိုလည်းတက်ဆိုင်ရာမြို့နယ်လိုက် COVID-19 ရောဂါထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီတွေကတာဝန်ယူဆောင်ရွက်နေတယ်လို့လည်းသိရပါတယ်